ရှိဦးသောဘောနော်အရာအားလုံးရဲ့အထက်မှာရှိတဲ့သခင်ခရစ်တော်ရဲ့ကျေးဇူးတော်ချီးမွမ်းခြင်းနဲ့အဲ့တော့ဒီမနေ့ဘောနော်ချက်ချ်တော်မယ်ဆိုပြီးတော့ဘာသခင်လေးဆိုရင်ကောင်းမလဲဆိုပြီးတော့မနေ့ကစဉ်းစားတယ်စဉ်းစားတော့မြန်မာတန်ဇန်လေးဆုံးမယ်ဘောနော်ဆိုတော့မြန်မာတန်ဇန်ဆိုလို့ရှိရင်မြန်မာဝတ်ဆောင်လေးဝတ်တော်မယ်ဆိုပြီးတော့ဝတ်လဲဝတ်ကြည့်လိုက်တော့ဟိုကိုယ့်ကိ
formal ဖြစ်တယ်အဲတတောင်တမရှိပေါ့နော်ဝင်လေးကြီးရေပေါ့နော်အနီးတော်တော်အဲလို့ပဲပေါ့နော်အလားတန်းအတူတူပဲလောကကြီးထဲမှာအနီးတို့အသက်ရှင်နေခါမှာလောကထံရဲ့ဝင်တုံးဝင်ပိုးတွေအများကြီးရှိရပေါ့နော်ဆိုတော့ဒီဝင်တုံးဝင်ပိုးကိုချမ်းသာစေနိုင်တဲ့သူကသခင်ယေရှုခရစ်တော်တပါးတည်းပဲရှိတယ်ပေါ့နော်အဲအားကြောင့်မလို့အထံတော်သို့လာဆိုတဲ့သခင်အားဖြင့်ဘုရားရှင်ရဲ့ကုန်းတော်ကိုချီးမွမ်းနေတည်ခံချင်ပါတယ်